ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစေရှင်မြန်မာ Audio Book Library ရဲ့ပရိသတ်ချင်းများအားလုံးမင်္ဂလာပါရှင်ယနေ့တင်ဆက်ပေးမယ့်ဇလံကြောင်းအရာလေးကတော့စာရေးသူတင့်တယ်ရေးသားထားတယ်ဂေါ်ရပါတာရှင်ဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်လွန်ခဲ့သောအင်္ဂါနေ့ကသာကျမကိုကိုရုံးကိုလိုက်မသွားမီရင်အတော်လေသာလိုက်သွားမီသည့်အတွက်ပင်လျှင်ကျမမှာအိမ်နွေးရောဂါအလိုလိုဆွဲကပ်ခြင်းခံရပါတော့သည်အကြောင်းကတော့ဒီလိုပါရှင့်ဒီလိုပါကိုကိုလိုကျမယခုတင်စားရေးသားလိုက်သောကိုရောမြတ်မှာတခြားဟုတ်ပါယူလားကျွန်တော်မမိခင်အေးကြီးလင်းတော်မောင်ကိုတင်မြင့်ဖြစ်ပါသည်လင်းတော်မောင်မင်းကြီးသားမှာရှစ်ဆက်ကလဲသူဖြစ်တော်ကြောင့်ဂျပန်ကညော်စော်နံမကိုလန်းပလာတာဒီအေဘွဲ့သူကိုစုခုခဲ့သူဖြစ်လေရာ46ခု48ခုစီလောက်တွင်ပိုသွားဟူလာနဲ့အတော်အလောက်ရှုပ်ခဲ့ပြီနော်လွတ်လပ်ရေးအစိုးရဘွားကနေရင်းမွာပေါက်၍ဖွားမြင်မြောက်လာသောအခါ၌ဌာနတစ်ခုတွင်ဒုတိယညွန်ကြားရေးဝင်ကလေးပြီးစီကွဲဖြစ်သောအဘဲပုံရောက်မှမသိရောက်၍နေခဲ့ပါတော့သည်တစ်ခေတ်လုံးညော့တလုံးလုံးနဲ့စာသင်တန်းတန်းနဲ့တွင်တကောင်းကိုစာတူတင်ခဲ့ရတော့ကျွန်တော်မှမလဲရွှေကိုတော်နဲ့ချက်ခင်ရင်းဆွဲရှိပြီးသူပြီပြီမိဘများကမြောက်စာ၍တောက်ပွားရတဲ့တားကလေးရတနာမြင်ပေါ်၍လာတွင်သိပ်ပြီးစည်းစားမချဲ့ပဲနဲ့ဒုတိယညွန်ကြားရေးဝင်းကတော်လေးဘုရားကိုလက်ပည့်ရခွဲ150ခန့်ဖြင့်တို့တို့တတဲ့ကချစ်ကျက်လေးပင်ဘိတ်သိပ်ပေါ်ပေါ်ရောင်လို့လက်ခံခဲ့ပါသည်ကျမတို့လင်မယားပေါက်စာအသေးကြွကြွကလေးနှစ်ယောက်မှာအတော်ကြီးပျော်ခဲ့ပါသည်မောင်ခေါ်ရင်မဲတူးမယ်လေမောင်ခေါ်ရင်မဲတူးမယ်လေထိုတော့ဟူတော့တခြင်းသည်ကျမနဲ့နေတော်မောင်တို့၏အဖိုးစပယ်ရှယ်ဆက်ဆူထားသောတခြင်းတစ်မျိုးဖြစ်လာလျက်ခဲ့ဤထုံးစံတလေးအတိုင်းကျမဤခင်အေးဟူသောအမည်ကိုပင်ခင်အေးမြဲဟူ၍ခရစ်စတန်လိုလိုဘာလိုလိုလင့်အမည်ကိုယူကားတောက်မြင်ကတ်လာပါသည်ဆိုသောအနောက်နိုင်ငံ၏အယူကိုကာဗွန်ကော်ပီကူချလျက်အမီးထက်၍စက်တက်လိုက်ပါသေးသည်သူကဲ့သူကယူလို့အိုင်လို့ရောနိုင်မရဲ့လို့ပတ်ကြည့်အောင်ရဲ့ဒီပေါင်းပေါက်ခဲ့ဘူးသေးတယ်မဟုတ်ပါလားရှင့်အဲ့ဒီလိုယူလို့အိုင်လို့ရှောက်ပြီးရောနေရင်ကဘိုးချိုးတို့တွေလည်းကြေကွဲပေါ်ရာကြဆုံးကဘာအေးစီကြီးလည်းထောက်မြောက်အောင်မြင်လို့ကဘာကြီးတစ်ခုလုံးဟာလည်းအေးတထက်အေးလာလိုက်တာဟာကဘာသူကဘာသားတွေရေချမ်းအိုးကြီးရင်မှာပိုက်ရတယ်လို့အင်မတန်စိတ်ချမ်းချမ်းတသာနဲ့တန်တန်မမာရှိနေကြပြီးကဘာတော်သားနေတဲ့အချိန်မျိုးမှာကျမတို့အိမ်အောင်ရေးဟာလဲတာတထက်တာရလာရပါတော့သည်ကျမနဲ့ကျမရဲ့လင်းတော်မောင်တို့ညွန်ကြရေးဝင်ကလေးပစ္စည်းကွေတို့ဟာအမလေးလေးချစ်လာကြီးရဲ့လို့ဆိုတဲ့အတန်တွေတပြေးပြေးငြိမ်ကြသွားပြီးတော့ကြားလေသေးတပြေဝေးစိတ်ကထင်တာတွေဟာဘာတွေဟာခီးလုံးတွေပဲလို့သဘောပေါက်လာကြတဲ့လင်မယားသက်ချောင်းနဲ့ကြော်လာတဲ့အခါမှာကျမကိုကိုရုံးကိုမလိုက်စဘူးလိုက်သွားခဲ့မိတာဟာအိမ်တွင်းယောဂါဆွဲကပ်စရာလမ်းပွင့်ခဲ့ရပါတယ်အကယ်၍သာကိုကိုရုံးကိုကျမလိုက်မသွားမိခဲ့ရင်အတော်လေသားရှင်ရှင်းအောင်ပြောရမယ်ဆိုရင်
ကျမကတန်တင်းဆယ်ပြီးလူဘဝကိုခက်လွယ်လွယ်ပဲနေခဲ့ပါတယ်။သားသမီးကမရှိဘဲကိုရှင့်အိမ်မှာမွေးထားတဲ့ဖစ်လစ်တို့အဲလစ်ဘတ်တို့ကိုနွားနို့တိုင်းမစုံအကြောင်းနဲ့ထမင်းကျွေကလေးကလေးတွေလိုယူရနှစ်ချောင်းထိုးထိုးဒါပေမဲ့ချေကလေးတွေဟာသူများမီးထွက်ရင်ကင်မွန်တက်ပွဲမှာလက်ဆောင်ဖြစ်သွားရတာကြီးပါပဲအေးတခါတလေကြရင်လူစုံတက်စုံကြော်စုံပျော်ပွဲစားထွက်တဲ့ညီလာခံတွေကိုမလိုက်ရင်မကောင်းတက်လို့ငါတက်တာဘူးဖွင့်ရအောင်စက်သွုံလိရအောင်လိုက်ရပါတယ်အဲ့ဒါတွေကလွဲရင်ကိုကိုအဖို့မှာယုံကျမအဖို့မှာအိညာနေပင်ပျော်ပျော်ကြီးအချိန်ကုန်ခဲ့ရပါသည်ကိုကြီးတို့မမတို့ပေးလို့ကန်လို့စားရတော့ရတဲ့ဘဝနဲ့ကျင်းနေပြီးနေခဲ့ပါသည်ကြာတော့လေတော်တော်ကလေးဒီဘဝမျိုးကိုညီငွေ့လာရပါသည်ညီငွေ့သည်အတွက်ပင်တနေ့၌ကိုကိုယုံသွားပြီးလျင်ကားလွတ်လိုက်ဖို့မှားရပါသည်အိမ်တို့ကားပြန်လာတော့အခါဘိုးချုပ်စီတို့လုံကြီးတထဲဝယ်ရန်လာခဲ့ပါသည်ကျမတို့မင်းကတော်စိုးကတော်ဆိုတာအတဘောဖုံးလန့်ရေကတဲပြီးအရေးကြီးတာကလားရှင်ဘုခနာအကောင်ပုံးဆိုတာကိုကျမတရားထိုင်တာကြပြီးဖြစ်တဲ့အတွက်တရားပောက်ကန်နီးနေလို့သိပြီးဖြစ်ပါသည်တရားသဘောတွေပေါက်လွန်လို့အိုဘေကာပီတီတွေဘာတွေကိုအများကြီးခံစားခဲ့ဘူးပြီပေါ့ရှင်။ဒါကြောင့်ကရောဆောင်ညီလာကံပျော်ပဲစားဖို့တော့ရတခုမှရက်ချင်းရှိတဲ့အတွက်ဘိုကျုပ်စေတို့လုံကြီးတထဲဝယ်ရန်ကိုကိုကာနဲ့ရောက်ခဲ့ပါသည်။ဆိုင်ရှင်များကလည်းအတော်ပင်ဖော်ရွေးကြပါသည်။ကိုကိုအားဆိုင်ရှင်ကလာကြီးကတူတုံစင်ညီကိုရင်မကခင်မင်ပါသည်ဝင်းမင်းပါရဲ့လားထို့တော့ဆိုတာကိုအထက်ထက်မေးပါသည်ကျမအားလက်ဖက်ရည်တွေပါတွေမှားပြီးတိုက်ပါသည်သည်တို့ညွန်ကြားရမှုဝန်ကတော်လေးမို့ပေါ်ရှင်ပါညွန်ကြားရမှုဝန်ကတော်ကြီးသားဆိုရင်ကိမ့်မွန်ရောပါရောစားရမှာတည်ကြပါသည်နိုင်ငံသားသားတွေဟာကျမတို့လွတ်လပ်သောမြန်မာများကိုရခိုင်ကတက်လေးစားရမှန်သိ၍လာသည်မှာလိုင်စင်ခစ်ကောင်းကလေးကဖြစ်ပါသည်ထို့ကြောင့်ကပားမှာဗမာဟေးလို့နိုင်လုံးလက်ပြတ်ဝတ်ထားသဖြင့်အကွင်းသားအဝင်းသားပုံနေတဲ့လက်ယုံပြော့ဖဖက်ဝါတုတ်တုတ်ကိုစန့်တမ်းပြီးခက်တန်းကြံကလေးပဲကျွေးကြော်လိုက်ချင်ပါတော့တယ်ရှင်အဲအဲလုံးကြီးဝတ်ပြီးတော့ကရုံးစင်းချိန်လဲနီးနေတာနဲ့ကျမကိုအိမ်ရောက်ကားနဲ့တစ်ခေါက်အပုတ်ပြန်မခိုင်းတော့ပဲကိုကိုရုံးတို့လိုက်သွားပါသည်ဤအချိန်ဒီပထမအဆုံးအချိန်သူ့ရုံးကန်းတို့လိုက်သွားခြင်းဖြစ်ပါသည်ပထမတော့ကျမကားပေါ်ကစောင့်နေပါသည်ခဏကြာတော့ပြေးလာပါပြီထို့ကြောင့်တစ်ခါမှမရောက်ဘူးသေးတော့ရွှေကိုတော်ရဲ့ရုံးကန်းကိုရောက်ဘူးအောင်မြင်ဘူးအောင်တွေ့ဘူးအောင်ကားဒရိုင်ဘာကိုလမ်းပြခိုင်းပြီးကိုတော်အခန်းကိုလိုက်သွားမိပါသည်ကျမရဲ့ကိုကိုလင်းတော်မောင်ပိုတင်မြေကြီးအခန်းမှာအဝေးကမြင်နေရသည်ပင်အတော်စမတ်ကြပါသည်စင်နရွက်တကားနဲ့တကားပြင်ပတ်တွေခွေးချင်တယ်ခွေးချင်ပေါ်မှာကောင်းကလေးတယောက်မင်းတလင်ဆိုလားမဲတလင်ဆိုလားနဲ့ပြီးတော့ဖိုင်တွဲတွေကင်ကဝင်လိုက်ထွက်လိုက်လုံနေကြတော့စာရေးစာချီများနဲ့ပြီးတော့လဲတိမ်တိမ်နဲ့မြည်တဲ့ခေါင်းလောင်းတန်နဲ့စမတ်ကိုဂွန်းနေပါတော့တယ်ရှင်အဲဟဲပြောစရာဂုံယူစရာကောင်းလိုက်ပါပြီလေရှင်ကိုကိုအခန်းစီကိုကျမရှောက်လာခဲ့တော့စာရေးစာချီများနဲ့တူသောစပွဲကိုစီကလထိုင်ကိုစီနဲ့လူများကတိတ်တိတ်ခိုးကြည့်ကြပါသည်ကျမမှာအသက်24နှစ်သာရှိသေးပြီ
သားသမီးမမွေးလေတော့အဲလီကြည့်ကြတာပေါ့ရှင်ပို့တော့လုံကြီးများဟာတဲပြီးအတော့ဝင်တာနော်စကတ်ချုပ်ရိုးကလေးတွေဖူးဖူးကြွကြွနေစေခြင်းရင်ပို့တော့လုံကြီးဝတ်ကြပါရှင်ဘိုးချုပ်စေးကဘိုင်ကြီးကတောညာခိုင်းလို့တောညာပေးရတယ်ရှင်မျိုးလုံးညီကြောင်ကြောင်တွေပင်လယ်ဝင်နေတဲ့အကြာကကားကလေးတွင်တွင်ကျမလျှောက်လာတော့တချို့ကမသိမသာပြုံးကြတယ်လေခွားမြစ်ဖနဲ့ဗနဲ့ရများကျမလျှောက်တဲ့လမ်းတိုင်းကိုကိုရုံငန်းကိုလျှောက်ပြီးစင်နရတကားကဝင်သွားခဲ့ဘူးတလေဒါကြောင့်များဒင်းတို့တွေပြုံးကြတာဖြစ်မှာပါပဲရင်ထဲမှာထွေးကနဲ့ပူလောလောအတွေ့တကူပေါ်လာပြန်ပါသည်မင်းတလင်ကလေးတွေကစင်နမြတကားကိုတိုးမေဖွင့်ပေးပါသည်တကားကိုဖွင့်လဲဖွင့်လိုက်ရောအမတ်မင်းခမညာ노노နေအောင်အဲအမတ်မင်းဦးဖို့ကြခမညာပေးဖို့လိုက်တော့မြစ်တာရက်ခန်စားရကျွန်တော်များလဲအဲအဲ့ကိုဖြတ်ကျွန်တော်များဌာနမှာတွန်တေးတို့အမတ်မင်းတို့စင့်အိုးလုပ်ငန်းလေးလာရန်နဲ့မြေသားပထဝီသုတေသနအနုမြူလုပ်ငန်းဟိုက်ဒရိုဂျင်ဘောလုပ်ငန်းများစူးစမ်းရန်သွားဖို့တောင်းဆိုသောမော်တော်ယာဉ်ကိုစီစဉ်ပေးလိုပါသည်သို့တော့ဗားတဲ့ပြန်ဖက်စမ်းသို့တော့ယခုခါ၌မော်တော်ယာဉ်ပြင်သောဌာနတွင်တင်၍ထားရသောရင်းစင်းရင်မှာဟောလာလာခင်ဘယ်နဲ့မလာစဘူးချိုတော့ဟူသောအတန်များကိုကြားရပါသည်လက်စားတတော်ကျမလင်တော်မှာကိုကိုတင်မြင့်မှာလက်ရဲတုံစည်ရဲမတူအားစားတဆောင်ကိုပါစက်မှရွတ်ပေးနေပါသည်ကျမကိုမြင်လိုက်တော့အခါ၌ပူရဖားရထိုင်ရမှထား၍ပြေးလာပါသည်ချစ်တာဒါပေမဲ့ကျမရဲ့စိတ်ထဲတွင်ထင့်ကနေဖြစ်သွားပါသည်ဘယ်ကြောင့်ဆိုတော့သူပါစက်ကပြောသည်များကိုပဲရီပင်ပေါက်များဖြင့်လိုက်၍မှတ်နေသောကောက်မလေးမှာအသက်ဆက်ရှင်နဲ့အရွယ်လောက်ရှိပါပြီ။ဆက်ရှင်နဲ့ယုံများဖြင့်ဆိုလျင်ကိစ္စမရှိပါ။နှကန်းကလေးကွယ်ပြီးအသားကလေးမဲမဲနဲ့တော့ပုံမကလေးတသက်ရှိကပင်ကက်ကက်ကလေးဆိုရင်တော်ပါသေးသည်။အခုတော့လှသည်။ဩလှပဲလှနိုင်ရတော့သည်လို့ဆိုတော့တချင်းတည်းကလို့ကောင်းမလေးကသိမ့်လှပါသည်။ရတောင်ကော့ကြီးတွေကတလက်မှရှိပါသည်ကြည်လိုက်ရင်ငေးလောက်ပါသည်ထိလိုက်ရင်နှွေးလောက်ပါသည်ဘဝကကကြောင်ဝဝခွေးဝဝခလေးဝဝခလေးလိုပြင်းညစ်ချင်းညစ်စရာကောင်းသောခလေးမှဖြစ်ပါသည်သူ့ကိုမြင်သောအခါ၌ကျမမှာခန့်ငယ်ငယ်ကအုတ်ရှက်သည်ခိုးဘူးဒီကိုပြန်၍ဂတိရမိပါသည်မိုးကလေးအေမို့ကလေးမဆွေတာအင်ကြီးဝတ်ထားရာသုံးမွေဤတို့ယုံတက်သောတတိကြောင့်ကလေးမအားကြည့်ရင်အုတ်ရှိဖြော်ရည်တောက်ချင်သလိုလိုများပင်ဖြစ်လာရပါသည်ဂျေရာဆယ်ဒက်ကမာတို့နှင့်ထိုတငယ်မှအမျိုးတော်သည်ဆိုရင်ကျမတခိုးနဲ့နဲ့ယုံပါသည်ဒီစာကိုမနှက်ပြန်ပို့ရမယ်ကျနာကိုကြည့်ပြီးဖြစ်လိုက်ကျမလင်တော်မောင်ကြီးအမိတ်ပေးတယ်မှာဟုတ်ကဲ့ပါရှင်လက်ပြန်ရုံတက်ချင်မို့လက်မှတ်ထိုးဖို့အစင်သိရှင်းနေပါစေမယ်နော်အုတ်ရက်တီးတခိုးမလေးရဲ့အတန်ကျမလင်တော်မောင်ကြီးအတန်မှာခက်တီတီဖြစ်ပါသည်ကောင်မလေးရဲ့အတန်မှာကနှာစင်းနေသောမင်းမရှာတယောက်ရာဝင်းအိုတဲ့တွင်ကောင်းဆိုင်၍ခက်ချွဲချွဲပြောသောအတန်မျိုးဖြစ်ပါသည်သူအတန်မှာလုံးတုံတုံနေပါသည်
ပြားရည်လိုပြည့်ချွဲချွဲလေးရှိပါသည်သူ့တန်ကိုယ်သာလက်နဲ့ကန်ကြည့်နိုင်ပါလျင်စိတ်ကစိတ်ကနဲ့နေမြထင်ပါသည်ကျမလည်းကိုရောချော်သည်ပါနေတော့စကားနှလုံးကိုကြားရပြီးသည်နောက်ပြုံးပြပြလိုဖြစ်လာပြီကျေးဇူးပဲတို့တို့ပစကအိမ်မက်မရင်ရောင်ရမ်းနေသလိုစုံနေပါသည် ဘောင်းကိုကျမနာရရင်ကြားလိုက်ပါသည်ဘိုးတော်မြတ်သည်ဘုံမုံကြတာပြီးထိလိုက်ပါသည်အပေကြောင့်ဆိုတော့တငယ်မသည်မယ်ရီလီမန်မျိုးကဲ့သို့တုံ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 နဲ့တကူလုံးတုံတဲ့သောနေရာများသွတ်သွက်ခေါင်တုံကအခန်းထဲမှထွက်သွားပါတော့သည်ကျမလည်းကလေးမ၏ဆွဲတာအင်ကြီးအောင်နာကလေးကြောပကရွက်ကရွက်ကသွားသည်ကို ကြည့်ငယ်ရင်ကြံ့ရက်ခဲ့ရပါသည်အစင်သက်မခင်ရဲ့ကိုလည်းရုံစင်းတော့မှနဲ့အတော်ပဲအင်းကြုံရပြီလေကျမတို့အိမ်တော်ရဲ့လောကရင်အမတ်များတုံတေးတို့သွားရွေ့လေးလာကြမဲ့ဟိုက်ဒရိုဂျင်ဘုံကိုပေါပုံကဲ့သို့ဘုံတလုံးသည်ယခုတလောပကိုးရထားလမ်းတွင်ခဏခဏတွေးရတဲ့ဟုကြားနေရတဲ့ ဆွဲပုံရဲ့ညီတူပောက်ကွယ်ရန်စနတ်တန်ကိုမီးလောင်၍နေစားပြုပါပကောဟိုတုံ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 လေရီတို့တငယ်မာဤစိတ်ကကအတန်နဲ့အုတ်ရှိကြီးကြော်ညာကိုမကြုံရခင်ကျမမိခင်အင်းမြင့်သည်အိမ်နောက်ရှင်ပီတာတော်ဇနီးကောင်းတယောက်ဖြစ်ခဲ့ပါဤရှင်မိုးလင်းလင်းကိုကိုမျက်နာတက်ဖို့ခဏကြာရင် ကိုကိုကော်ဖီတောက်ဖို့ခဏကြာရင်ကိုကိုရေချိုးဖို့တော်တော်ကြာရင်ကိုကိုထမင်းစားဖို့အဲခဏကြာရင်ကိုကိုရုံသွားဖို့ကိုကိုရုံသွားပြန်တော့လေအိမ်ကိုလှအောင်ပြင်းနေ့လေကော်ဖီတောက်အလှမွေးတရေအိတ်ညနေရေချိုးလူကိုအလှပြင်းထမင်းချက်ဖို့စီမံကိုကိုကိုမျောကိုကိုပြန်လာ ကိုကိုပြန်လာပြီဆိုရင်ကိုကိုပနတ်ချုပ်ပေးပြီးတော့လဲစရာဖဲစရာအဝတ်တွေပေးခဏကြာရင်ကိုကိုရေရင်ချုံမလားထမင်းရင်စားမလားမေးတာပေါ့ခဏကြာရင်ကိုကိုကိုထမင်းကြွေးပြီးရင်ကိုကိုကိုဆေးလိုက်ညှိပေးရေဒီယိုအတန်ဖမ်းပေးခဏကြာရင်အိယာခင်ညစင်နိုင်ထုံးရင် ကိုကိုကိုအိုဗာတင်းတစ်ခွက်တိုက်ခဏကြာရင်ချင်းတွေကိုမျက်နှာသက်ပွားနေရမ်းပြီးမောင်းထုတ်ကခြေနှောင်ကိုချခဏကြာရင်ကိုကိုကိုအိယာဝင်ခိုင်းခဏကြာရင်ကျမကိုယ်တိုင်မှာအိယာဝင်ခဏကြာရင်အဲအဲမေလို့အိယာကထားပြီးဖျားရှိကိုအမလီဟဲအင်းနင်းနေနေဖြင့်အင်ကြီးကြုံလုံးရင်အချိန်ကုန်ရပါသည် တခါတခါနိုင်ကိုကိုဝင်းကြီးအိမ်ကိုပိုင်နွယ်သွားပို့ပြီးရုံတို့မပြန်မဲအိမ်တို့ဓာတ်ရိုက်ပြန်လာတက်ရကျမမရေမချိုးရသေးပဲအိုမဲတွေပါရီဦးကောင်းစပင်ဖျက်ပွင့်နဲ့မိွေနေတတ်ပါသည်အုတ်ရက်သေးကြောညာတငယ်မနဲ့ဆောင်ရပြီးသည့်နောက်တွင်တော့ကျမသည်တညလုံးမအိပ်ပဲအကြံထုတ်ရပါသည် ကျမသည်အရင်ကလိုကိုကိုအချစ်ကိုအာကိုပြီးတော်တလို့ရှော်တလို့ငစုပ်ကပတ်နေရမဖြစ်နိုင်တော့ဘီကိုကိုကိုငွေဝဲကျမခလေးတကောင်ပြူးစုနေတလို့ပြူးစုနေကမျှနေလဲမဖြစ်တော့ပါကျမ၏လင်းတော်မှာကိုရော်ချော်၏အသင်းနှလုံးကိုဆွဲကြုံမဲ့အုတ်ရက်သေးသည်ကောင်းမကလေးတီဟုသော ရန်သူတော်ပေါ်၍လာပေပြီ။ထိုးရန်သူကိုဖြိုဖျက်ရပြီအံ့။နင်းတော်အမောင်ကအဆုံးမခံနိုင်ပြီ။ကျမအိမ်မပြောသဖြင့်အမျိုးသမီးမဂဇင်းတစ်စောင်ကိုဆွဲ၍ဖက်မိပါသည်။အချစ်ပြက်တနာအမေးပြေခံနိုင်အောက်ပါအတိုင်းတွေ့ရပါသည်။ကြီးကြီးပဲရှင်။ကျမလင်ဟာကျမတက်ချော်ပြီးအတတ်ငယ်တဲ့ကောင်မလေးကိုပိုးနေပါသည်။ကျမဘယ်နဲ့လောက်ရပါမလဲ။
ခင်ပိန်ညိုတော်လာတဲ့တူမကြီးခင်ပိန်ညိုတူမကြီးခင်မုံကိုမဆူမပူနဲ့ထမင်းစားကန်ဒီအင်းကြုံပူအောင်နှွေးပေးပါအင်းကြုံအိုးနှွေးထားတော့မှာပေါင်နာထက်ရိုက်ပါနိုင်လုံးအပားဆုံးကိုဝတ်ပြီးတော့ဟိုးစားဘောလီမျိုးကိုတိတယ်မဟုတ်လားအဲ့ဒါမျိုးကိုဝတ်ပြီးတော့စကတ်တူတူချုပ်ပြီးဂရီဘာလုံးကြီးကိုအပေါ်ကအထက်ပြီးဝင်ကိုအတိုက်ကိုဖြတ်မဲ့ငှက်ကိုသူ့နီးနဲ့တောက်ပြန်တိုက်ခိုက်ရမယ်မယုံမရှိနဲ့ကိုတွေ့ជីជីဖေဟိုးစားပုတ်ကိုဖတ်ပြီးကျမလည်းအုတ်ရှိသည်တငယ်မာကိုအုတ်ရှိသည်တင်းနေကပြူဟာနဲ့တုံ့ပြန်ထိုးစစ်စင်ဟန်ဆုံးဖြတ်လိုက်ရပါတော့သည်အပေကြောင့်ဆိုတော့ထိုမဂဇင်းကြီးပါជីជីဖေမှာအိမ်တော်ရေးပါရကူကြီးဖြစ်သည်သူ့ကြံဉာဏ်တွေကိုရတော့ကြောင့်သတင်းစာအများပင်စီဝါရဲ့ကိုတစ်ဖက်ကထိခိုက်သွားသည်လင်မယားကွာရှင်ချင်းခေါင်းစဉ်နှင့်တော်ညာများအလွန်ရှာသွားပါသည်သို့သောជីជីဖေးဤလက်တံပြောင်းတော်ကြောင့်ကောင်းမလေးနှင့်ကောင်းလေးတွေညာပြီးတော့လက်ထပ်ပီးစီချင်းတော်ညာတွေပေါ်လာသည်ဖြင့်သတင်းစာများဤစီဝါတစ်ဖက်ကပြန်တက်လာပါသည်ညာပြီးတော့မှဖြင့်ငတ်ချင်လဲငတ်ပေါ့ဒါတော့ကံကံအကျိုးရဲ့လို့ဖះကိုတော်မြတ်ကဟောခဲ့လီတော့အိုးဒါရကမကလေးတို့ရဲ့ဥစ္စာကံပင်းမရသေးနှောက်နေပြပါမရှိရလို့ဆိုသမဟုတ်လားဒီတော့ជីជីဖလန်မတတ်နိုင်ဘူးတူမကြီးရဲ့ဟဲဟဲစသည်အားဖြင့်ထိုမဂဇင်း၌ဖတ်ရပါသည်သူ့ကလေးကြောင့်ကျမမိခင်အေးမာဒုတိယညွန်ကြားရေးဝင်ကလေးပစ္စည်းကွဲပြတ်တော်မူထသောလင်းတော်မောင်ကိုတင်မြေအတွက်ជីជីဖေးအကြံပေးချက်ကိုလက်နက်ကောင်တစ်ခုတစ်ဖွဲဂိုင်းတွဲကျင့်သုံးရန်စိတ်ပိုင်းဖြက်လိုက်ပါသည်မျက်စိချင်းသွားတစ်ချောင်းသွားတစ်ချောင်းချင်းအုတ်ရှိသည်ချင်းပြန်ရတော်မည်ဒါကိုကိုတင်မြေရဲ့အသေးနှလုံးတွေဟာကျမမရသေးမိခင်အေးရဲ့လက်ခုပ်တဲ့နေမည်မဟုတ်ပါလားရှင်နောက်တနေ့ရုံးစင်းချိန်နီးလာတော့ခါကျမသည်ခင်းကြုံအိုးကိုမိဘုတ်ခွင်ပေါ်သို့ကိုယ်တိုင်တင်ပါသည်ជីជីဖေးဤဝါရအတိုင်းပေါ်ရှင်ကိုပေါ်ကလေးမကိုစိတ်မချပါထို့နောက်ခင်းကြုံနှွေးထားတော့မှာတနကာထက်လူပြီးပေါင်နာရိုက်ပါသည်ဟိုးစားပေါ်လီမျိုးနဲ့စကတ်ကိုတော့ကျမမလိုပါငရန့်ကိုဖြစ်တော့လဲကျမဒီလဲခေသူမဟုတ်ပါဘလို့ရေးရပါငယ်စင်ကအုတ်ရှိတီခိုး၍စားဘူးတီကိုပြန်လဲ၍တတိယလိုပါလျင်ကျမကိုကြည့်ပါအဝေးကပင်မြင်နိုင်ပါသည်အကြမီကိုကိုရုံကပြန်လာပါသည်ကားလာတန်းနဲ့ကားရဲ့တံများကိုကြားရသည့်အခါ၌ကျမမျက်နှာမှာတနကားကောင်းကောင်းမချောက်တတ်သေးပါပေါင်နာရဲလောက်အောင်မထက်သေးပါထို့ကြောင့်မျက်နှာကိုရက်ခတ်ရင်နှကား၌ပေနေသောတနကားများကိုရှာနှင့်ရက်ပြစ်ရပါသည်ပြီးတော့နှကန်းဆိုးစေးဆိုရပါသည်အောက်နှကန်းဆိုးရင်တဝက်သာရှိသေးခိုင်ဟေးခင်ဘမလဲကွအောက်ထပ်ကိုပဲမစင်းတော့ဘူးလားအောင်မလေးဟဲ့မိမလေလောက်ပြန်လာတာတောင်စီးကြော်ပေါ်မရဘူးထို့တို့တော့အတန်ကိုအောက်ထပ်မှကြားရပါသည်ကျမလည်းနှကန်းဆက်ပြေးစိုးဖို့မေ့သွားပြီးထမင်းရေရှားဖို့ကမျက်နှာတပ်ပွားထက်ချုံပြီးအောက်ထပ်သို့ပြေးစင်းခဲ့ပါသည်မျက်နှာကတနကားကိုလည်းတဘုတ်တန်နဲ့ညီအောင်မညီရသေးပါဘဲကြပင်ရှိပါသေးသည်ကိုကိုသည်ကျမဖြစ်လာပုံကိုအာအကြီးတင်ကကြည်နေပါသည်အဇက်ကလည်းထမင်းစာဟုတလုံးသာဆိုပြီးအတန်တိမ်ဝင်သွားပါတော့သည်ကျမလည်း
ကိုကိုအားလဲပယ်ကြအဝတ်များယူပေးပြီးနောက်ပူပေါ်ကလေးအားထမင်းခူခိုင်းပြီးအပေါ်ထက်သို့တက်ကာအစွမ်းကုန်ဝတ်စာပြင်ဆင်ရပါသည်ကျမကအုတ်ရှိတီထပ်ပို့၍လှကြောင်းကိုကိုကိုမြင်ရရင်ကျမကိုဖြစ်သွားပြီးဟိုအုတ်ရှိတီကိုမတ်မြီမဟုတ်ပါကြီးကြီးဘေးအကြံပေးချက်ကဤကဲ့သို့တတိကျအမိတ်ဆိုထားပါသည်ထမင်းစားကန်သို့ကျမပြန်ဆင်းသွားသောအခါထမင်းစားပြီးတပိုင်းကျနေပြီဖြစ်သောကိုကိုသည်မဆက်သို့ခွန်အန်စဲစဲထမင်းလောက်ကိုခံလင်းသည်ဖြင့်ပွေဟနေသောပါဆက်သည်လည်းထမင်းလောက်ရောက်မလာသည့်တိုင်ပြန်မပိတ်ပဲအံ့ဩခြင်းဖြစ်သာပွေဟ၍ပွင့်နေပါတော့သည်အလိုခင်ကတိတ်ပြီးလှတာပဲကွယ်ဤကဲ့သို့ကျမအားလင်းကိုကိုကချီတူးတန်ကိုကြားရလိုက်မည်ဟုကျမတတိကျယုံကြည်မိခဲ့ပါသည်ယခုမူလင်းတော်မောင်ကမဆက်ဟောင်းသားကြီးနဲ့သာကြည့်ပြီးမျက်လုံးပြူးနေပါသည်သူ့ပါဆက်ကခဏကြာမှစကားထွက်လာပါသည်ဟင်ဘယ်နဲ့လဲခင်ဟာကရုပ်ရှင်သွားမယ်ဆိုရင်လေစောစောကပြောဖို့ကောင်းတယ်ကိုကိုဒီနေ့အလုပ်တွေများလို့ခေါင်းခဲလာတယ်ကွယ်ဒီနေ့တော့မျိုးရဲပြန်ပြီးမထွက်ပြရစင်းနဲ့ခင်ကလိမ့်မပါတယ်ကွယ်မနေ့ပြန်မှမျိုးရဲထွက်ကြတာပေါ့ဒီနေ့တော့ချမ်းသာပေးပါကွယ်ကိုကိုဒီခင်ကိုတောင်းတောင်းပန်ပန်ပြောနေရှာပါသည်ကျမလည်းခြေမျက်စိအတွင်းသားချင်းတိုက်၍ခါးကိုနှဲ့ကလမ်းလျှောက်ရင်းထမင်းဝိုင်းသို့ဝင်ခဲ့ပါသည်ပါဇက်ကလည်းပြုံးပြုံးကလေးလှုပ်ထားပါသည်ခါတိုင်းထက်ရင်ကိုလည်းခက်ကော့ကော့ထားပါသည်ပြီးမှကိုကိုထမင်းပကံတဲသို့ထမင်းထပ်ဖြည့်ပေးရင်ခင်ဘဲမှသွားမလို့မဟုတ်ပါဘူးကိုကိုရဲ့ဒီနေ့ညနေလေကိုကိုနဲ့ခင်နဲ့နှစ်ယောက်တည်းအဲ့ကမ်းမှာစန္ဒယာတိမယ်ပြီးတော့ပန်းချံထဲမှာလမ်းလျှောက်ထွက်ကြမယ်ပြီးတော့ကကိုကိုကိုအိုင်စခရီးလုပ်ပြီးကျွေးမယ်နားလို့လေအဲ့ရဝန်ကန်ကြီးတောင်းနော်ဒါမှကိုကိုရုံးကမောလာတာတွေပြေမှာခေါင်းတိတ်အောင်ရင်ခင်နှိပ်ပေးမယ်လေနော်နော်ထို့သို့နွဲ့နွဲ့မူမူနှကန်းကလေးစူပါကလေးပူ၍စိုးလိုက်ပါသည်ထိုခါ၌ကိုကိုမမစုံတစ်ခုကိုတွေး၍လန့်သလိုမျက်လုံးပြူးသွားပါသည်ပြီးလျင်ချက်ချင်းပင်ထမင်းတစ်ပိုင်းတစ်စာနဲ့လက်ဆေးတော်ပြီးခင်အခုလေးတော်ပါကိုမကြိုက်မှန်းကိုကိုသိတယ်ဒါပေမဲ့သုံးလေးလားစိုက်မအောင်ခင်ရဲ့ပြီးတော့မှခင်ကြိုက်တဲ့ဤလာမင်းကိုဝဲတာပေါ့ထို့သူအလက်တကြားဆိုပါသည်ကျမလည်းစေးနတ်သားပြေထားသောမျက်ခုံးတစ်ဖက်ကိုချီပင့်ကစေးနတ်တက်ထားသောမျက်တောင်ကော့များကိုသုံးလေးချက်ဝင့်၍ခတ်လိုက်ပြီးလျင်အိုးပိုကကလည်းကွယ်လေခင်ကဘာများပြောရသေးလို့လဲလို့ဒီကားဖြင့်ပြောရသေးပဲနဲ့သူကဖြင့်မပိကလာပိကလာနဲ့ညှို့လိုက်ပါသည်ညှို့ရင်လဲဆက်ရက်နဲ့ဂျိုးကိုခွဲကြ၍တည်ရ၌အရေးပါအရာရောက်တော့ဂျိုးချေတဲနီနီတွင်နဲ့တူလာသည်ကျမရဲ့လက်ချောင်းထိတ်နီများကိုကိုကိုပခုံးပေါ်သို့တင်ကယူရပတ်သက်ကြောင်ကလေးလိုလှုပ်လိုက်ပါသည်ဤတွင်ကိုတော်ချောသည်အယိုးစုကမ္မထန်းကောင်ကသူ့ပခုံးပေါ်လက်လာပြေတင်သလိုတွန့်သွားပါသည်ပြီးလျင်မျက်လုံးကလဲကလဲနဲ့မျက်စိတငယ်ဖြစ်နေပါသည်သူ့စိတ်ထဲ၌ကျမတို့အိမ်ကအနေကစားမတင်ရသေးတော့ဩတရတာခါဖျားကလေးကိုပူဇော်ဖို့ပေ60မြင်းသည့်ဖျောင်းနိုင်ကိုအဝဲခိုင်းလေမလားဟုထင်ကကြောက်သွားလေသလားမသိပါကိုကိုသည်သ
ထမင်းစားပြီးတော့ခါကျမအနီးတို့မကဲ့ရဲအောင်ဖြစ်နေပါသည်တို့ဖြစ်သဖြင့်ကျမမှာအုတ်ရှိသည့်လုပ်ငန်းကိုလက်လျှော့လိုက်ရပြီကျမဝင့်နေကြတုံးချက်တံဘော်လီဂျပန်နိုင်လွန်လက်ပြတ်ရေစီးချောင်းနှစ်ချောင်းနဲ့နှစ်ချက်ပြား60တန်းလုံးကြီးတို့ကိုလဲလှယ်ရပါတော့သည်ကောင်းကအမောက်ကြီးကိုလည်းဖြတ်ခဲ့ရပါသည်ဧကန်တွင်ထိုင်နေသောကိုကိုသည်ကျမခါတိုင်းရုပ်မျိုးပြန်ဖြစ်သွားမှပင်မျက်နှာကြည့်၍လာပါသည်အံ့ဩထိတ်လန့်သောအမှုရာများပျောက်ွယ်သွားပါသည်ဤတွင်ကျမ၏စိတ်၌တော်ပါသည်ရဲ့တော်ပါသည်ရဲ့ငါလည်းဟာတောင်းတယုံအုတ်ရှိသည်ကိုပြောရည်တောင်းမဲ့လူမဟုတ်ပေဘူး။အုတ်ရှိသည်အာမခံကိုတော်ကြီးပဲ။ရုံကဟာမလေးအလိုပဲအုတ်ရှိသည်ရောင်းမိမဲ့လရနဲ့ဝဲမဲ့သူမဟုတ်ဘူးဟုတွေးနေမိပါသည်။ဧကန်တို့ပြန်ရောက်ခဲ့ပြီးနောက်ကိုကိုအားဆေးလက်ညှိပေးပြီးရေဒီယိုဖွင့်ကတောင်းမီးတကာကြာ၌ညက်တော်အတန်များကိုနားထောင်ရင်းကျမသည်မျောလင်းချက်ကင်းမဲ့သောနှစ်ချောင်းထိုးသုံးမွေအုတ်တုတ်ကလေးတစ်လုံးကိုထိုးနေလိုက်ပါသည်မျက်စိများကမူကိုကိုအားစိတ်စိတ်ဆက်ဆက်ကြည့်ကဒီယဟန်နာဟာဘလို့အချင်းနေမျိုးနဲ့ရင်ဆိုင်ရမှဇန်ရှောမှာပါလေဟိုမိဖုရားကြီးလိုသတိတည်ရုပ်ရှင်ပြမှာများရှောလीမလားစသည်ဖြင့်ကျမတွဲနေမိပါတယ်ရှင်ထို့ခဏတွင်ကိုကိုသည်အစိုးရပြန်နှန်းတွင်ပါတော်ဟိုလူကိုဟိုပို့ဟိုလူကိုဒီခေါ်ဒီကလူကိုဟိုနာရွှေစသည့်စိတ်ရင်းများကိုကျွေးရှင်တယောက်ကြည့်နေသလိုကြည့်ရကစာရွက်ထိတ်မှအကြောကကျမအားကြည့်လိုက်သည်ဖြင့်ညလုံးချင်းဖယ်မြအောင်စုံ၍သွားကြပါသည်ကိုကိုသည်အစိုးရပြန်နှန်းကိုချလိုက်ပြီးဒီနေ့ခင်တယောက်တဲပြီးတော့အမူအရာတူးကြပါကလားပြောစရာရှိရင်မြုံမထားတတ်လို့ကိုကိုတို့လက်ထက်ကစားကဂရိရှိခဲ့တယ်မဟုတ်လားခင်ပြောလေမြုံမထားပါနဲ့ခေပိုက်ထဲမှာတကူကူရှိနေဘီးကိုတဲ့တို့မေးလိုက်ပါသည်သူကတဲ့တို့မေးလာမှဖြင့်ကျမလည်းဒဲ့တို့ဖြစ်ရပါသည်တခြားတော့မဟုတ်ဘူးဆရာကြီးရေဆရာကြီးရဲ့လက်နှိပ်ဆက်စည်းမကချောလွန်းလို့ပြီးတော့ပါရီနော်ရီမြားအကြီးလို့ဒရလောက်တော့ငှက်တိုင်းလှသေးတယ်ဆိုတာကိုခင်ကပြတာကဲသိပြီလားဤတို့ပြောချလိုက်တော့ခါ၌ကိုကိုသည်လက်ဦးပြုံးလာပါသည်ထို့နောက်ဟင်းအဟင်းခက်အေးအေးရှိပါသည်ပြီးမှဟွန်ကနေရီတန်တလုံးလွှတ်ချပြီးကမှသူ့ပေါင်ကိုသူပြက်ကနေပုတ်ကအဟိုဟီဟီဟာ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 စသည်ဖြင့်အားရပါရရှိပါတော့သည်ကျမကိုကြော်၍ကြည့်နေစဉ်တွင်ပင်ကိုကိုသည်ရီတန်ဘလုံးပထွင်နေဖြစ်မှပြရလေခင်ရဲ့ဖြစ်မှပြရလေဒီဟာမလေးနဲ့ပဲအလောက်ပြန်ရတယ်လို့ထို့တော့ဟီဟီဟာဟာလုံနေပါသည်ကျမလည်းစိတ်ပေါက်ရှိသည်နဲ့စူပါမီအုံးတလုံးကိုယူကကိုကိုအားပေါက်လိုက်ပါသည်ကိုကိုသည်မီအုံးကိုခေါင်းတင်းရွေးရှောင်ရင်းအရေးမရသေးပဲဖြစ်မှပြရလေခင်ရအဲ့ဒီကောင်မလေးကကိုနဲ့တွဲပဲဒုညုံအဖိုးကြီးဖုံးကြီးလူထွက်ဥဖိုးတင်းဆိုတဲ့ရွှေပန်းခါကြီးရဲ့လက်နှိပ်ဆက်စီးမအစ်စ်ကလေးကွဲ့မနေ့ကရွှေပန်းခါရဲ့ဇနီးအိမ်သူတက္ကမကြီးကရုံးကိုလာမယ်ဆိုလို့အဖိုးကြီးကသူ့လက်နှိပ်ဆက်စီးမကလေးကိုကိုကိုဌာနစိတ်ကိုခဏပို့ထားတာကိုကိုစီးရီမအားတာနဲ့ကိုကိုခေါ်ပြီးခိုင်းရတယ်ကောင်မလေးကကြွကြွရွရလေဆိုတော့ကိုတို့ရွှေပန်ကကြီးမှာသူစီးနေကြလေပိရှေဘုရှူကြီးကို
ချုပ်ပေးရတော့မလို့လို့ဆေးပြဲလိုက်ကိုပဲမင်းကြီးရတော့မလို့လို့ဖြစ်နေတာဒါနဲ့ရွှေပန်းကားကသူ့ဟာမကြီးဒီဟာမကလေးကိုတွေ့ရင်အိမ်အပြန်မှာကတုံးပြောင်ပြောင်ကိုအခောက်ခံရမှာဆိုလို့ပုခုရုံပတ်မင်းညက်နေကခဏပုတ်ထားတာကွဖြစ်ချင်တော့မင်းညက်နေကချိန်ထားရတာနဲ့သူ့တကမာကြီးကပေါ်မလာဘူးလေဒီနေ့မနက်ရွှေပန်းကားကြီးကဒီကောင်မလေးကိုခေါ်ပြီးစားတဆောင်နှုတ်ကရွတ်ပေးနေတော့မှာမဒိုက်ကမကြီးပြောဆိုရုံးကိုရောက်လာပါရောရွှေပန်းကားရဲ့ရုံးမှာဘာဖြစ်တယ်တော့မသိဘူးကောင်မလေးဟာအခန်းထဲကငိုထွက်လာပြီးအလုတ်တစ်ခါတည်းထွက်သွားတယ်ရုံးအောင်စီကြီးပြောတာတော့ဒါကမကြီးဝင်သွားမှာဘာကိုတွေ့တယ်ဆိုလားဖြစ်မှဖြစ်ရလေခင်ရဲ့တို့တို့ပြောပြပါသည်ကျမရှင်ထဲမှာအလုံးကြီးကြွေသွားသည်နဲ့တကူလုံးလဲခွေနှုံးရိတ်သွားရပါသည်ကိုကိုကိုပင်ပြေး၍ဖက်လိုက်မိပါသည်ထိုညကခြေနှောင်ထဲရောက်ပြီးမှဖျားရှိခိုးရန်မေ့နေသည်ဖြင့်ကမန်ကရန်ဖျားခန့်တို့တွား၍ရှ िख ိုးရတွင်မြတ္တာပုဂ္ဂဏီ၌ကိုကိုနှင့်အလုံးလုံးဖက်ဖြစ်သောဒုညုံတူဖြစ်သူဦးဖို့တင်ကြီးရဲ့ဇနီးဒိုင်ကာမကြီးအသက်ရာကျော်ရှေ့ပါစေသာဟုစုထက်ထက်တောင်းမိပါတယ်ရှင်ဇလန်လေးကတော့ဒီနေရာမှာပြီးဆုံးပါပြီရှင်နောက်ရက်တွင်မှလည်းစိတ်ဝင်စားကြကောင်းတဲ့မြမစာရေးဆရာများရဲ့စာပေမျိုးစားစုံလင်ကိုအတန်ဇလန်းနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မျောနားဆင်အားပေးကြပါအောင်ရှင်။နားဆင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေရှင်။တာယာအေဂျင့်ရဲ့ဘွားလေးများပိုင်ဆိုင်နိုင်ကြပါစေရှင်။